တရုတ်နိုင်ငံအနေနဲ့လာမယ့်12လမှာနိုင်ငံအသီးသီးကရဲတပ်ဖွဲ့ဝင်ထောင်နဲ့ချီကိုလက်ကျင့်တင်နန်းပေးသွားမှာဖြစ်တယ်လို့တရုတ်ရဲတပ်ဖွဲ့အကြီးအကဲကတနင်္လာနေ့မှာပြောလာပါတယ်။တရုတ်နိုင်ငံဟာကမ္ဘာလုံးဆိုင်ရာလုံခြုံရေးပံ့ပိုးသူအဖြစ်သူ့ရဲ့အခမ်းကဏ္ဍကိုမြဲမြံအောင်စူးစမ်းနေချိန်လည်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကတရုတ်နိုင်ငံကရဲတပ်ဖွဲ့ဝင်တွေဟာပြည်ပရဲ2900ကိုလေ့ကျင့်သင်တန်းပေးထားပြီးလဲဖြစ်တယ်လို့အခုလာမယ့်12လမှာနိုင်ငံစုံကရဲတပ်ဖွဲ့ဝင်3000ကျော်ကိုလေ့ကျင့်သင်တန်းပေးဖို့စီစဉ်နေတာဖြစ်တယ်လို့အများပြည်သူလုံခြုံရေးဝန်ကြီးဝန်ရှောက်ဟောင်းကတရုတ်အရှေ့ပိုင်းကညီလာခံတရက်မှာမိန့်ခွန်းပြောတဲ့အခါမှာထည့်သွင်းပြောဆိုခဲ့တာပါလိုအပ်တဲ့နိုင်ငံတွေမှာမြန်မြန်ဆန်ဆန်နဲ့ထိထိရောက်ရောက်ဥပဒေစိုးမိုးရေးလုပ်ငန်းတွေတိုးတက်ကောင်းမွန်ဖို့အကူအညီပေးပြီးကျွန်တော်တို့ဟာရဲတိုင်ပင်ခံတွေကိုစစ်လုံးအောင်မှဖြစ်ပါတယ်ဆိုပြီးဝန်ကပြောပါတယ်။ကျန်စုပြည်နယ်လန်ယန်ကျန်းစိတ်ကမ်းမြို့မှာပြုလုပ်ခဲ့တဲ့လုံခြုံရေးညီလာခံမှာမလေးရှားမြန်မာပါကစ္စတန်နဲ့ကမ္ဘာလုံးဆိုင်ရာရဲတပ်ဖွဲ့ဝင်အင်တာပိုတို့အပါအဝင်နိုင်ငံဒေသနဲ့အပြည်ပြည်ဆိုင်ရာအဖွဲ့အစည်း122ခုကဥပဒေရေးရာတာဝန်ရှိသူတွေကတက်ရောက်ခဲ့ကြပါတယ်။ဒီနေ့နှစ်ပတ်လည်လန်ယန်ကျန်းညီလာခံဟာ2022ခုနှစ်မှာတရုတ်ကောင်းဆောင်ရှီကျင့်ဖျင်အဆိုပြုတဲ့ကမ္ဘာလုံးဆိုင်ရာလုံခြုံရေးလုပ်ငန်းစဉ်ဂျဲဆိုင်ရဲ့တစ်စိတ်တစ်ပိုင်းအဖြစ်ရှုမြင်ထားပါတယ်။ရှီကျင့်ဖျင်ရဲ့ဂျဲဆိုင်လုပ်ငန်းစဉ်ဟာအခြားသောနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုကနေနိုင်ငံတကာအရေးကိစ္စတွေကိုဖြည့်ရှင်းဖို့ရည်ရွယ်ပါတယ်။ဒါပေမဲ့ဂျဲဆိုင်ဟာတရုတ်ရဲ့ကမ္ဘာဩဇာချဲ့ထွင်ရေးနဲ့အမေရိကန်ဦးဆောင်တဲ့လုံခြုံရေးလုပ်ငန်းစဉ်တွေကနေခွဲထွက်ရေးလမ်းကြောင်းပဲလို့သူတွေကပြောဆိုကြပါတယ်။အရေးကိစ္စတွေကိုဆောင်ရွက်ရမှာအနောက်အုပ်စုလမ်းစဉ်ကိုမကြိုက်ဘူးဆိုရင်တရုတ်ရဲ့မတူညီတဲ့လမ်းကြောင်းပေါ်ရှောက်လန်းနိုင်တယ်လို့ပြောလို့ရတဲ့လုပ်ငန်းစဉ်မှာပဲလို့ S. Rajaratnam School of International Studies ကတရုတ်စီမံကိန်းဆိုင်ရာလက်ထောက်ပါမောက္ခBenjamin Hoကပြောပါတယ်။တေချာတာကတော့တရုတ်ဟာကြီးမားတဲ့နီလန်းကနေမူဝါဒလုပ်ငန်းစဉ်တချို့ကိုမိမောင်းထုတ်ပြဖို့ကြိုးစားနေတာပါ။ပြီးတော့အနောက်အုပ်စုနဲ့နှိုင်းယှဉ်ပြီးဩဇာလွှမ်းမိုးရေးအတွက်အလို့ရဲ့ကြိုးပမ်းနေတာပါလို့ဟုတ်ကဆိုပါတယ်။ဥပဒေစိုးမိုးရေးဆိုတာနိုင်ငံရေးသဘောတဝင်းမှုလည်းဖြစ်တယ်လို့ညီလာခံကိုယ်စားလှယ်ရာနဲ့ချီကိုမိန့်ခွန်းပြောရမှာဝန်ကဆိုပါတယ်။ပုံမှန်နိုင်ငံတကာပူးပေါင်းဆောင်ရွက်မှုဟာရုပ်ဖြတ်ခံရပါတယ်လို့ဝန်ကဆိုရင်တရုတ်ဟာဗိုလ်ချမှုနဲ့အနိုင်ကျင့်မှုဘလို့ပုံစံကိုမဆိုလက်မခံဘူးလို့လည်းဖြည့်ဆွတ်ပြောဆိုခဲ့ပါတယ်။ယူကရိန်းစစ်အစ္စရေးပါလက်စတိုင်းပြည်ပခါနဲ့ပယ်လယ်နီကတဲမာမှုတွေအပါအဝင်ဒေသတွင်းလုံခြုံရေးပေးအပ်နေရဟာဆက်လက်မြင့်တက်နေတယ်ဆိုပြီးတော့လည်းသူကပြောပါတယ်။ညီလာခံကျင်းပရာနေရာမှာရွှေနှင်းစီအောင်လက်ထိပ်တွေနံပါတ်တုပ်တွေနဲ့ချီကာအင်ကြီးတွေကိုလည်းပြပဝယ်လက်တွေအတွက်ပြသထားပါတယ်။ပြပွဲမှာတရုတ်ရဲ့နောက်ဆုံးပေါ်ရဲတပ်ဖွဲ့သုံးပစ္စည်းအချို့ကိုပြသထားပြီးစူဇန်နဲ့ပြပကနေလာရောက်သူတွေရဲ့စိတ်ဝင်စားမှုကိုဆွဲဆောင်နေပါတယ်။တန်ချက်ကရင်တွေကိုလည်းပြပွဲစီ UDP ပလက်ဖောင်းပေါ်အစီအရင်ခင်းကျင်းထားသလိုတရားခံပြေးတွေကိုဖော်ထုတ်နိုင်တဲ့မျက်နှာပြင်ဖတ်ဆော့ဝဲကိုလည်းပြသထားပါတယ်။တရုတ်ဟာနောက်ဆုံးပေါ်ထောက်လှမ်းရေးပညာတွေနဲ့အတူနိုင်ငံတွေအတွက်ဘလို့ဘေးကင်းလုံခြုံမှုပေးနိုင်မလဲဆိုတာကိုမိမောင်းထုတ်ပြဖို့ကြိုးစားနေတယ်လို့ဟိုကဆိုပါတယ်။ပြည်ရင်းလုံခြုံရေးအတွက်ရုန်းကန်နေကြတဲ့နိုင်ငံတွေအတွက်တော့အတော်လေးစိတ်ဝင်စားစရာဖြစ်စေလိမ့်မယ်လို့ကျွန်တော်ထင်တယ်လို့ဟိုကပြောပါတယ်။တရုတ်ဘက်ကနေအခုလိုနိုင်ငံတွေအတွက်အခွင့်အရေးပေးတာမှန်သမျှဟာသူတို့ရဲ့ကမ္ဘာလုံးဆိုင်ရာလုံခြုံရေးဩဇာကိုပြသဖို့အတွက်ပဲဖြစ်ပါတယ်လို့ဟိုကပြောခဲ့ပါတယ်ရှင်။လွတ်သောမီဒီယာပြင်ဆက်လက်ရပ်တည်နိုင်ဖို့ပရိသတ်တွေရဲ့ထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizima TV YouTube Channel မှာမမဝေပေးခြင်းနဲ့ကိုယ်နိုင်ကြမယ်အသိပေးဖိတ်ခေါ်လိုက်ပါရစေ။